อารมณ์เมงลาบ่อารมณ์เมงลาบ่ลูกโยมแม่จนดีบักก็เมงลาผิดตัวอูเปียเสิมก้องผิดอ่ะบ่ดิจนเราชုံลูกเสิมก้องผิดอ่ะแท้จนไม่สวยดิชုံตัวลูกจนเราอย่างชုံตัวลูกตอกผิดอ่ะปูพี่แล้วเสิมเนี่ยบ่เนาะดูไปพี่ถ้าก็ดิโลชုံหมดสัวตลอดผิดต้องผิดแก่บ่เปียตะเกยเปียล่ะเทียะตัวตะเกยผิดต้องผิดแก่ดิโลชုံหมดอ่ะลงอ่ะลงอ่ะผิดต้องผิดแก่ ရှုံးတာပါဒီတစ်ပတ်ဒီပတ်ကမှတ်မှတ်ရရပါတော့ဒါမှတ်ထားရမယ်ဒီပတ်ပြဿနာကြားတဲ့အပတ်ဖြစ်မယ်နော်ကိုတောင်းနေကျွန်တော်မိတ်ဆွေတို့ပြဿနာကြားတဲ့တစ်ပတ်ဖြစ်မယ်ရှင်နေကျွန်တော်ဒီဘက်ကတော့ဂွင်းလုံးကျွတ်ရှုံးတာပါနော်ဂွင်းလုံးကျွတ်ရှုံးပါလေဘာဖြစ်ဖြစ်ကျွန်တော်မိတ်ဆွေများလုံးကိုကျွန်တော်ကြောင့်ရှုံးသွားတယ်အတွက်ကျွန်တော်ကတာဝန်တွေအများကြီးရှိပါတယ်ကျွန်တော်တာ
နင်းလာကြတယ်လေနော်အများကြီးနင်းလာကြတော့ကျွန်တော်မိရှိများလုံးကိုပါဖြည်းဖြည်းတောင်းပန်ပါတယ်လို့ကျွန်တော်ရှေ့ဘက်ကြီးရရင်လည်းကျွန်တော်မိရှိများလုံးကိုဖော်ဝင်ခြင်းလုံးဝလုံးဝတွင်းစရာမလိုဘဲနဲ့အမျက်ပေါ်တဲ့အထိကျွန်တော်ပြန်လဲကစားပြီးသွားမှာပါနော်အကောင်းဆုံး main quote တွေလည်းကျွန်တော်ရှာမယ်အကောင်းဆုံးဒီထက်ပို့ပြီးတော့အချိန်ပေးပြီးတော့ရှာပါမယ်ရှာပြီးတော့အကောင်းဆုံးကြိုးစားပြီးသွားပါမယ်ဘာဖြစ်ဖြစ်ကျွန်တော်ကြောင့်ဆုံးရှုံးသွားတဲ့ငွေကိုကျွန်တော်ကြောင့်ပြန်ရစေရမယ်လို့ကျွန်တော်တောင်းဝန်ယူပါတယ်နော်အဲ့တော့ကျွန်တော်မိရှိတွေလောင်သားဆိုတော့ဒီလိုပါပဲဗျာနော်တခါတည်းရံမှာအဲ့လိုမျိုးဖြစ်တတ်တာပေါ့တခါတည်းရံမှာတော်တော်တခါတည်းရံပါနော်တခါတည်းရံမှာတော်တော်တခါတည်းရံ10ချက်10ဘက်မှာတစ်ချိန်ဒီလိုမျိုးဖြစ်ဖို့မလွယ်ဘူးဗျာနော်10ဘက်မှာတစ်ချိန်ဒီလိုမျိုးရှုံးဖို့ဆိုတာတော်မလွယ်ဘူးဒါမှတ်ထားမယ်နော်ဒီဘက်ကိုသေချာမှတ်ထားမယ်ဒီဘက်ကပြတ်တာအပတ်ဖြစ်မယ်ဒီညနေရံမှာ82လေးဆိုရင်ကျွန်တော်မိရှိတွေရှုံးတာမဟုတ်ဘူးကျွန်တော်82ဆိုရင်82နှစ်နဲ့တက်ခွန်ဆိုရင်နော်82နှစ်အားနဲ့တက်ခွန်အားဆိုရင်ရှုံးမရှုံးဘူးနော်မရှုံးတဲ့ပြင်ပြန်အောင်မြင်အောင်မယ်ကျော်ဒီညနေမှာကျွန်တော်လည်းတော်တော်တိထားတာပေါ့နော်တော်တိထား82လေးကြာရင်တော့ကဲငါမေးရွှေဘာဖြစ်ဖြစ်ကာပြီးဆိုပြီးတော့စိတ်ထဲမှာမှတ်ယူပြီးပြောနေတာဗျာ24မိနစ်မှာကနန်းချိန်နေတဲ့နော်အဲ့ဒါလည်းဖြစ်တောင်းဖြစ်ခဲ့ပဲနော်10ချိန်မှာတစ်ချိန်အဲ့လိုကနန်းချိန်ဖို့ကလည်းမလွယ်ဘူးကဲပေါ့နော်ကဲလည်းဒီဘက်ကတော်ဟိုဖြစ်သွားတယ်ပြောလိုက်ရထွမ်းမဲ့အကုန်လုံးဖော်ပြလာလေးလဲမှန်နေပါလေးရဲ့နဲ့ရှုံးသွားတာကိုနည်းနည်းလေးစိတ်ထဲမှာတိတ်မကြည်ဘူးဖြစ်နေတယ်ကျွန်တော်ရှုံးသွားတယ်ကျွန်တော်မိတ်ဆွေတွေအားလုံးပဲအကောင်းဆုံးထပ်ပြီးတော့ကြိုးစားမယ်ကျွန်တော်မိတ်ဆွေတွေအားလုံးကိုဒီတဲ့မကရှုံးသွားတဲ့ငွေတဲ့မျက်ပေါ်တဲ့အထိကိုကျွန်တော်ပြန်လဲပြီးတော့အကောင်းဆုံးကြိုးစားပြီးကစားပေးသွားပါမယ်နော်အဲ့တော့အဖွဲ့ဝင်ကြီးလဲကျွန်တော်မိတ်ဆွေအားလုံးတပြားတစ်ချက်မှသွင်းစရာမလိုဘူးနော်လုံးဝမသွင်းပါနဲ့တချို့ဟာပေါ့နော်လူဟောင်းတွေကတော့ဟိုပုံမှန်တိုင်းတွင်းနေကြသူတွေရှိပဲရှိတော့ရှိတယ်ပေါ့နော်လူဟောင်းတွေလည်းမတွင်းနဲ့လူသစ်တွေလည်းမတွင်းပါနဲ့နော်အဖောက်ဝင်ကြီးတပြားတစ်ချက်မှမတွင်းပါနဲ့ကျွန်တော်မိတ်ဆွေတွေအားလုံးအမျက်ပေါ်မှာကျွန်တော်တာဝန်ကျေမယ်လို့ကျွန်တော်ယူဆထားတာဖြစ်တဲ့လေကျွန်တော်မိတ်ဆွေများလုံးအမျက်ပေါ်တဲ့အထိကျွန်တော်တာဝန်ရှိပါတယ်ကျွန်တော်အမျက်ပေါ်တဲ့အထိပြန်လဲကစားပြီးတော့ပါမယ်နော်ကျွန်တော်မိတ်ဆွေတွေကျွန်တော်ကြောင့်ရှုံးသွားတာဖြစ်တဲ့လေကျွန်တော်မိတ်ဆွေတွေကျွန်တော်ကြောင့်ပြန်မြက်တဲ့အထိအကောင်းဆုံးကြိုးစားပြီးရှာဖွေပြီးတော့အကောင်းဆုံးနဲ့ကျွန်တော်မိတ်ဆွေများလုံးကိုရှေ့ဘက်တစ်ရှေ့ဘက်တွေမှာပြန်ပြီးတော့အကောင်းဆုံးကြိုးစားပြီးတော့ပါမယ်နော်ဒီပဲလေဗျာကျွန်တော်ကတော့ပွင့်လေပြောရင်တကယ်ပါမဖြစ်စေချင်ဘူးဒီလိုမျိုးဖြစ်သွားတာစိတ်ထဲမှာတကယ်မကြည်ဘူးเนาะကျွန်တော်ရှုံးလို့စိတ်ညစ်တာထက်ပေါ့เนาะကျွန်တော်တုံးလို့သိညစ်တာအဲ့လောက်တိမဟုတ်ပါဘူးကျွန်တော်လောင်းသားဆိုတော့အများနဲ့လောင်းသားသမားဆိုတော့အနိုင်ရှုံးอ่ะအများနဲ့ဒီလိုပဲသွားနေကြထွန်တွဲနေကြဆိုတော့နိုင်ရှုံးရဲ့သဘောတရားကိုသိတယ်ပေါ့เนาะကျွန်တော်ဒါမဲ့ကျွန်တော်မိတ်ဆွေရှုံးသွားတာကဟိုကျွန်တော်မိတ်ဆွေရှုံးတာကကျွန်တော်တော့ကပူရောက်စေတယ်ပေါ့เนาะတော့ကပူရောက်စေပါတယ်အဲ့တော့ကျွန်တော်ကြောင့်ရှုံးသွားရင်ကျွန်တော်မိရှိအတွက်ကျွန်တော်ကြောင့်ပြန်မျက်စီရမယ်လို့ကျွန်တော်အကောင်းဆုံးသစ္စာကတိပြုတယ်ကျွန်တော်မိရှိများလုံးအကောင်းဆုံးနေနဲ့ကျွန်တော်မိရှိအလုံးရှေ့ဘက်တွေရှေ့ဘက်တွေမှာအကောင်းဆုံးပြန်လဲကြိုးစားပြီးသွားပါမယ်နော်အဲ့တော့တချို့ကတော့ငွေပေါင်းလေးမနိုင်သွားတဲ့သူရှိတာပေါ့နော်မနိုင်သွားလို့ဆိုရင်လည်းကျွန်တော်ရဲ့မိရှိတွေအလုံးငွေလေးကိုငွေပေါင်းလေးကိုချင်းချင်းပြီးတော့ကိုယ့်ရဲ့နိုင်တဲ့အမောက်ကရင်ပြန်လဲပြီးတော့ပြန်ကစားပါမဖြစ်မနေပြန်ကစားပါကျွန်တော်တေးသေးသေးချာချာဟိုသုံးတက်ပြီးတေးသေးချာချာထုတ်ယူပြီးတော့မှตัวดีดําก้าวเนี่ยอย่าเลยโหเปลี่ยนเลยฉะปิดออกมาเลยดีแบบก็เลยเราชုံกันบาลูก็ชုံตัวละวะเนาะฟอร์มูล่าหมั่นเยตาเนี่ยกูเนี่ยกระเหมียวหมู่วะเนาะกระเหมียวไล่ลูกตั้วพี่ชုံตัวละวะเนาะอควยแลหมั่นดีบาลีเนี่ยจาแลจาบาลีเนี่ยเนาะไอ้อจ้อเฉยพี่แล้วเลล้งอควยโตตั้วพี่แล้วมัดไล่ตามัดไล่ตามัดไล่ตาสรแล้วกระนั้นแลพุ่นน่ะย่อป่วนเลยบอกให้เนาะเสียนาบาเสียนาสรเนเนအနန်းနေရတဲ့ခါကျရင်အမြန်များပို့ပြီးတော့ရမလားဆိုပြီးတော့နော်အဲ့လိုမျိုးသွားချုပ်လိုက်တဲ့အနေထားမှာအခုဘာမှမဟုတ်ဘဲနဲ့ဟိုလိုဒီလိုနဲ့ရှုံးသွားတာပေါ့နော်
ကဲအားလုံးကိုမြတ်တာရက်ခံပါတယ်ကျွန်တော်မိတ်ဆွေများလုံးအကောင်းဆုံးကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော်မိတ်ဆွေတို့အကောင်းဆုံးကြိုးစားပြီးပါမယ်နော်အကောင်းဆုံးဆိုတဲ့ဟာတွေဖြစ်စီရမယ်ဗျာကျွန်တော်ရှေ့ဘက်ဒီမှာအကောင်းဆုံးဖြစ်စီရမယ်လို့ကျွန်တော်တောင်းယူပါတယ်နော်အဲ့တော့ဒီဘက်ကတော့ကံလည်းတော်တော်များကောင်းတယ်လို့ပဲပြောရမှာလို့ဖြစ်နေတယ်နော်နောက်ဆုံးအပိလေးက87ဆိုရင်ကျွန်တော်မိတ်ဆွေအားလုံးဘာပဲဖြစ်ဖြစ်အရင်ကတော့ပြန်ရမှာဗျာအရင်87ဆိုရင်အရင်ပြန်ရမှာမမြတ်ရင်တော့အရင်ပြန်ရပြီဗျာကံလည်းအတုံးမပါတော့နော်ကံလည်းကိုယ့်ဘက်မပါတော့ဒီခါကြတော့လေခံရတာဗျာဒါပေမဲ့ဒီလိုမျိုးရှိဖို့ကတော်တော်ခက်ခဲတော်တော်မှတော်တော်ဖြစ်ထောင်ဖြစ်ခဲ့ဗျာ10ချိန်မှဒီလိုတစ်ချိန်မျိုးဖြစ်ဖို့တော့မှမလွယ်ဘူးကျွန်တော်တစ်ခါမှဒီလိုမဖြစ်ဘူးကျွန်တော်ဘုံတော်မှုကျော်ရှုံးသွားခဲ့ရင်တော့မှအဲ့နောက်နှစ်ရက်မှကျွန်တော်မဖြစ်မနေအဲ့ကယ်ဘောဆယ်ဘောကရရမှာပြန်ရရမှာပေါ့နော်အဲ့ကယ်ဘောဆယ်ဘောအခွေပါဒီဘက်ဖောက်သွားတာနော်ကယ်ဘောဆယ်ဘောအခွေကလည်းဖောက်သွားတယ်ဟုတ်တယ်သူကလည်းဗျာခွန်တေးစီဆိုရင်တော့4ချိန်ရှိတာပေါ့နော်ကေဘောဆယ်ဘောချိန်ကိုခွေဆိုရင်4ချိန်ကို3ချိန်ထိစီ6ထိစီအော်တိုကြည့်နေရတာအဲ့ဒါကိုမကြတာပေါ့နော်ကန်ပေါ့နော်ကန်ကဲဘာဖြစ်ဖြစ်ကန်နေမကန်တာလေးအသာထားကျွန်တော်မိတ်ဆွေရအောင်နောက်ဘက်ဒီမှာကျွန်တော်ကြောင့်ကျွန်တော်မိတ်ဆွေရအောင်ပြန်မျက်စီရမယ်လို့ကျွန်တော်တောင်းပြပါတယ်ကျွန်တော်အကောင်းဆုံးတွေအကောင်းဆုံးဒီတဲ့လည်းအချိန်တွေအများကြီးပေးပြီးတော့အကောင်းဆုံးကြိုးစားပြပါမယ်ကဲအဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေရှိပါကြရင်ကျွန်တော်မိတ်ဆွေများလုံးအဆင်ပြေရပါမယ်နော်ကဲအဲ့ဆိုရင်အားလုံးပဲပပိုင်းပါကျွန်တော်ကြိုးစားလိုက်ပါအောင်ပါဗျာဒီတက်ကောင်းတဲ့အရာတွေကိုရှာဖွေပြီးဒီတက်ကောင်းတဲ့အရာဖော်မြူလာတွေလည်းရှိပါသေးတယ်ဒီတက်ကောင်းတဲ့ဖော်မြူလာတွေလည်းရှိပါသေးတယ်ဗျာနော်ဒီတက်ကောင်းတဲ့ဖော်မြူလာတွေတချို့ဖော်မြူလာတွေကိုကျွန်တော်မချပြသေးဘူးဆိုတာကမချပြခြင်းတည်းဆိုတာကနည်းနည်းခိုးရသူများလာရင်ခဏလေးပါရင်ဟော့သွားမှာဆိုလို့မချပြသေးတာပါနော်အဲ့တော့အကုန်ဖော်မြူလာကျွန်တော်မိတ်ဆွေအားလုံးအတွက်ဖော်မြူလာတွေအစွမ်းအကုန်အကောင်းဆုံးဖော်မြူလာတွေကိုရှာဖွေပြီးတော့ထုတ်ပြပြီးတော့ကျွန်တော်မိတ်ဆွေများလုံးကိုကူညီပေးတော့ပြန်ပြီးတော့ပေးဆက်သွားပါမယ်နော်အဲ့တော့အကောင်းဆုံးဖော်မြူလာတွေနဲ့ပြန်လာခဲ့ပါမယ်ရှေ့ဘက်မှာကျွန်တော်မိတ်ဆွေများလုံးအဆင်ပြေစေရမယ်လို့ကျွန်တော်တောင်းပန်ယူပါတယ်နော်ကြည့်အဲ့ဆိုရင်အားလုံးပဲပိုင်းပါနော်နိုင်စင်ပါမယ်